ဒီနေ့အတွင်းနောက်ဆုံးရငွေလဲလဲနှုန်းတွေကတော့အမေရိကန်ဒေါ်လာကိုစစ်ကောင်စီသတ်မှတ်စီ2100ကျပ်ပြည်ပရောင်းလုံသားလာစာနှုန်း3450ကျပ်ပြင်ပပေါက်စီ3890ကျပ်စင်ကာပူဒေါ်လာကိုစစ်ကောင်စီသတ်မှတ်စီ1549.5ကျပ်ပြည်ပရောင်းလုံသားလာစာနှုန်း2546ကျပ်ပြင်ပပေါက်စီ2810ကျပ်ဥရောပဒရူရိုကိုစစ်ကောင်စီသတ်မှတ်စီ2249.6ကျပ်ပြည်ပရောင်လုံသားလာစာနှုန်း3696ကျပ်ပြင်ပပုတ်စီ4188ကျပ်ထိုင်းတပတ်ကိုစစ်ကောင်စီသတ်မှတ်စီ59.64ကျပ်ပြည်ပရောင်လုံသားလာစာနှုန်း68.3ကျပ်ပြင်ပပုတ်စီ104.81ကျပ်မလေးရှားဒရင်းဂစ်ကိုစစ်ကောင်စီသတ်မှတ်စီ440.39ကျပ်ပြန်ပပေါက်ဈေး865ကျပ်ပေါက်ဈေးရှိပါတယ်။ဖော်ပြပါငွေလဲလဲနှုန်းတွေကအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်။နောက်ဆုံးရပြည်ရင်းရွှေဈေးနှုန်းတွေကတော့အခောက်ရွှေဈေးတစ်ချပ်သားကိုရွှေကုန်သည်အတင်းသတ်မှတ်ဈေး39,9400ကျပ်ပြန်ပပေါက်ဈေး483ကျပ်15ပိတ်ရီတစ်ချပ်သားကိုရွှေကုန်သည်အတင်းသတ်မှတ်ဈေး38,4093ကျပ်ပြင်ပပေါက်ဈေး45,100ကျပ်ပေါက်ဈေးရှိပါတယ်။ဖော်ပြပါရွှေဈေးနှုန်းတွေကအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်။နောက်ဆုံးရရန်ကုန်သက်သုံးစီဈေးနှုန်းတွေကတော့ဒီဇယ်တလီတာကို2435ကျပ်ပရီမီယံဒီဇယ်တလီတာကို2480ကျပ်အောက်တိန်92တလီတာကို2850ကျပ်အောက်တိန်95တလီတာကို2960ကျပ်ပေါက်ဈေးရှိပါတယ်ဖော်ပြပါဈေးနှုန်းတွေကအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်နောက်ဆုံးရစားအုံးစီဈေးနှုန်းတွေကတော့စားအုံးစီတပိတ်တာကိုစစ်ကောင်စီသတ်မှတ်ဈေး9215ကျပ်ပြင်ပပေါက်ဈေးမှာတော့တပိတ်တာကို15000ကျပ်ပေါက်ဈေးရှိပါတယ်အခုဖော်ပြပါဈေးနှုန်းတွေကတော့အချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်ရှင်